3B trust ကိုကြော်လာခြင်းကျွန်တော်တို့လဲကျနေတဲ့အချိန်မှာစိတ်သက်ကြပြီးပြန်မထနိုင်တော့တာဟာကြုံတွေ့ရတဲ့အခက်အခဲကကြီးလွန်းလို့မဟုတ်ပဲကျွန်တော်တို့အုံနောက်ကအဲ့ဒီအဖြစ်အပျက်ကိုအတိတ်ပဲကောက်ယူပုံမှားနေလို့ပါ psychology ပါမောက္ခ Martin Seligman ရဲ့နှစ်ပေါင်း30ကျော်သုတေသနအရလူတွေပြန်မထနိုင်အောင်ဆွဲထားတတ်တဲ့ပြီးသုံးလုံးစိတ်ထောင်ချောက်ရှိပါတယ်ဒီထောင်ချောက်ထဲရောက်နေတဲ့သူတွေဟာတခြားသူတွေထက်ပြန်ထနိုင်နှုန်း80%ပိုနှီးတာကိုတွေ့ရှိခဲ့ရပါတယ်အဲ့ဒီ၃ချက်ကဘာတွေလဲဆိုရင် personalization ကိုအပြစ်တင်ခြင်းပထမပီကတော့ကြားရှုံးမှုကိုငါကြောင့်ငါရည်ချင်းမရှိလို့ဆိုပြီးကိုယ့်ရဲ့တန်ဖိုးနဲ့တွားချိတ်လိုက်တာပါဥပမာစီးပွားရေးတစ်ခုရှုံသွားတဲ့အခါဈေးကွက်ကမကောင်းတာလို့သို့မဟုတ်ငါနီးဖြူကမှားတာလို့မမြင်ပဲငါကလူညံ့မလို့ရှုံးတာလို့တွေးလိုက်တာမျိုးပါခင်ဗျားကလူညံ့မဟုတ်ပါဘူးခင်ဗျားရဲ့နီလန်းကသာအလုံးမဖြစ်ခဲ့တာပါလူနဲ့လောက်ရက်ကိုခွဲခြားမြင်တတ်ဖို့လိုပါတယ်နံပါတ်1 pervasiveness ဘဝတစ်ခုလုံးကိုအစိတ်သက်စေခြင်းဒုတိယပီကတော့ပြဿနာတစ်ခုရှုံးတာနဲ့ငါဘဝတော့ပြက်ပြီလို့တွေးတာပါအလုံးမှာအစင်မပြေတာကိုအိမ်ထိတည်လာပြီးမိသားစုအရေးကျန်းမာရေးနဲ့တခြားသောဘဝရဲ့ကဏ္ဍအလုံးမှာပျက်စီးသွားပြီလို့ထင်လိုက်တာမျိုးပါတကယ်တော့ခမရဲ့တစ်ပင်တစ်ပင်မှာတစ်ကိုင်းတစ်ကိုင်းကျိုးသွားတာပါတစ်ပင်တစ်ပင်လုံးတည်သွားတာမဟုတ်ပါဘူးအခက်အခဲကိုသူ့နယ်ပယ်ထဲမှာပဲဘောင်ခတ်ထားလိုက်ပါ3 permanent ထာဝရလို့သတ်မှတ်ခြင်းနောက်ဆုံးပီကတော့အဆိုးရွားဆုံးပါဒါကဘယ်တော့မှပြန်ကောင်းမှာမဟုတ်တော့ဘူးငါကတော့တစ်သက်လုံးဒီတိုင်းပဲနေရတော့မှလို့တွေးတာပါဒါဟာအဆုံးမရှိတဲ့လှိုင်ကူအမောင်လဲရောက်နေတယ်လို့ထင်တဲ့အတွက်ထွက်ပေါက်ရှာဖို့ hope ကိုဆွန့်လွတ်လိုက်တာပါတတိယပါဘေမုံတိုင်းမှာထာဝရမတိုက်ခတ်ပါဘူးဒီခက်ခဲဟာယာယီသာဖြစ်ပါတယ်ကဲခင်ဗျားအခုလဲကြနေတာဆိုရင်ကိုပြန်စစ်စစ်ကြည့်ပါဒီပီသုံးလုံးနဲ့အတိတ်ပဲကောက်ယူနေမိလားအကယ်၍ခင်ဗျားကဒါဟာငါကြောင့်မဟုတ်ဘူးခြေနေကြောင့်ဒါဟာငါဘဝတစ်ခုလုံးမဟုတ်ဘူးဒီကိစ္စတစ်ခုတည်းပြီးတော့ဒါဟာထာဝရမဟုတ်ဘူးခဏတာပဲလို့ကြောင်းတွေးလိုက်တာနဲ့ခင်ဗျားဟာတခြားသူတွေထက်80%ပုံမြန်တဲ့အချိန်နဲ့ပြန်ထလာနိုင်ပါလိမ့်မယ်